ဒါနအရာမြတ်ဗုဒ္ဓအိမိမချက်အကြောင်းတရားဒေသနာတော်ဒါနအရာမြတ်ဗုဒ္ဓအိမိမချက်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကတရားဟောမယ်ဆိုရင်အနုပုပ္ပိကထာလို့ခေါ်တယ်အစဉ်တိုင်းဟောလို့ရှိတဲ့တရားလူတိုင်းလူတိုင်းသစ္စာဘုရားကသစ္စာလေးပါးကိုသိဖို့ဆိုတဲ့ဥဒိစ္စနဲ့ဟောတဲ့အခါဒါနကထာဆိုတာကစပြီးတော့ဟောလို့ရှိတယ်ဒါကသစ္စာဘုရားဟောရင်ဟောစင်တာဒါနကထာကပဲစလို့ရှိဒီယမယံခါတော့တရားဓမ္မကျင့်ကြံရုပ်ကိုအထပ်နေကြတဲ့ယောဂီသူတော်စင်ဒီအရတ္တဝိပဿနာပုဂ္ဂိုလ်ကြီးဟောတဲ့အခါမှာကျဝိပဿနာတရားကိုတိုက်ရခေါ်တာမျိုးရှိတယ်။ဒါမှအားဖြင့်ပြိတ္တအနေမှာဟောပြီးစဉ်ရသော်ဗျာဒါနကထာမှာစာဒါနကထာဆိုတာဒါနနဲ့ပတ်သက်တဲ့အကြောင်းတရားကြီးဒီမှာသီလကထာကိုကျင့်သီလနဲ့ပတ်သက်တဲ့အားသနာပေါ့အဲ့ဒီနောက်မှာဒါနသီလနဲ့ပြည့်စုံပြီးရောက်နိုင်တဲ့တက္ကကထာဆိုရင်ကာယတိတိကိုနတ်ဘုံရဲ့ချမ်းသာမှုဒီအကြောင်းကိုမြတ်စွာဘုရားဟောပြီးတော့ကာမနာအာရိတဝကထာပြောစရာအာယုတွေနဲ့နေထိုင်မှုရဲ့အပြစ်တွေကိုမြတ်စွာဘုရားရှင်းလင်းပေါ်ပြတယ်ဒီကထာတရားကိုဟောပြီးစိတ်ပြည့်ညီငွေနေတဲ့ပုဂ္ဂိုလ်ကြီးညွန်ပြတဲ့အနေနဲ့နိက္ခမေအာနိတ္တန္တကထာကာမဂုဏ်အာယုကျော်စရာတွေကထွက်ခွာလို့ရှိရင်ဟောရတဲ့ချမ်းသာတွေရနိုင်တယ်ကာမဂုဏ်အာယုတွေကိုဆွတ်လို့နိုင်ရင်လူတွေကဆင်းရဲမှကြောက်တယ်ရသော်ဘုရားကအဲ့ဒါကိုစွန့်လွတ်လိုက်တဲ့အဲ့ဒီတဲ့ပိုကောင်းတဲ့ချမ်းသာကိုရနိုင်တယ်လို့ဆိုတဲ့အကျိုးကျေးဇူးတွေဒီလိုဟောပြီးတော့သစ္စာလေးပါးကိုဟောလိုက်တဲ့အခါအာနဲ့ဥပမာတူလို့ဆိုလို့ရှိရင်အထဲတစ်ခုကိုဆေးရောင်တင်တော့မယ်ဆိုလို့ရှိရင်သူ့အထဲကိုဖြူစင်အောင်ရှင်းလို့ဆိုဖုတ်ပြီးတော့မှဆေးဆိုးတယ်လို့ပြောသူရဲ့စိတ်အစင်မှာသာဝဇင်းညစ်တင်းနေတယ်ကိလေသာဆိုတဲ့အညစ်ကြေးတွေစွဲနေတာတွေကိုဒါနကထာနဲ့ချွတ်တယ်သီလကထာနဲ့ချွတ်တယ်တက္ကကထာနဲ့ချွတ်ပြီးကာမနာအာရိနဝကထာကာမဂုဏ်ရဲ့အပြစ်နိခမေအာနိတန္တကထာဒီကာမဂုဏ်ကထွက်ခွာခြင်းကျန်လာအကျိုးကျေးဇူးဆိုတာကရှင်လင်းဟောကြားတဲ့စိတ်ဓာတ်ဖြူစင်သွားပြီးအတ္တတရားဖြစ်လာအဲ့ဒီအချိန်ကျတော့မှအရေးကြီးဆုံးဖြစ်တယ်သာမုတ်ကလိကကထာလို့ခေါ်တယ်သစ္စာတရားကိုဟောကြားနေဖြစ်တယ်အဲ့ဒီကျတော့တရားနာဝိသတ်တွေသစ္စာတရားကိုသိဖို့အတွက်အစစ်နဲ့ကျင့်အေးမြနေတဲ့အတ္တတရားဖြစ်နေတဲ့စိတ်နဲ့သစ္စာတရားကိုသိဆေးချေတော့မဲ့အရာတစ်ခုတတ်စင်အောင်အရင်လုပ်ပြီးတော့မှရုပ်ပုံချေတာလိုပဲမြတ်စွာဘုရားကလည်းတွေ့ရစိတ်စဉ်တန်ရှင်းစင်ကြအောင်ရှင်းဥစွာကထာ၅မြို့နဲ့ဆေးချောတယ်ဒါကမြတ်စွာဘုရားဟောယူဝါစဉ်တရားထိတဲ့ဒီပုဂ္ဂိုလ်ရဲ့အလိုက်မြတ်စွာဘုရားနာမည်ကိုပိတာခါတော်ဘာသာကောင်းတဲ့ပတ်သက်တဲ့စိတ်ဝင်စားတဲ့ပုဂ္ဂိုလ်ရဲ့ဆိုဌာနအကြောင်းဟောပြနေချင်းလောကမှာဌာနရဲ့အကျိုးကျေးဇူးနဲ့ပတ်သက်ပြီးမြတ်စွာဘုရားကစကားဘလောက်ထီအောင်ဟောထားလို့ဆိုရင်သရဝရီဟာငါလို့ငါလိုဒါနရဲ့အကျိုးကိုသိမယ်ဆိုရင်
မစားဘဲနဲ့လူကြမှာမဟုတ်ဘူးတဲ့နောက်ဆုံးသမင်းလုပ်တည်နေတယ်သူတို့မစားဘဲနဲ့လူမဲ့သမင်းလုပ်ကိုချက်နိုင်ဘူးလို့ငါတော့ဒါနရဲ့အကျိုးကျေးဇူးတွေကိုမသိလို့အပြောတွက်လို့မဖြစ်နေချတာလို့ဒီလိုဩဒါရာရှိသို့တော်မြတ်စွာဘုရားကသရဝရီရဲ့အကျိုး1 2 6တော့ပို့ပြီးတော့ကောင်းတဲ့ကောင်းတဲ့အကျိုးကျေးဇူးတွေပို့ပြီးတော့ရနိုင်တဲ့ဤလမ်းတွေကိုလည်းညွှန်ကြားလေးရှိဒါနလုံးလို့ရှိရင်အမတ်တမဲ့လောကမျိုးပုံဖက်နဲ့ရွေးချယ်ပြီးစိတ်ပါလက်ပါလှုပ်ဖို့ဆိုတာလေဒါနကောင်းမှုရဲ့အကျိုးကျေးဇူးကိုပြောတဲ့အခါမှာလုံးပုံလုံးပြီးစနစ်တကျရပ်ဆောင်ပြဟောပြအဲ့လိုဟောပြတာလေပတ်သက်ပြီးကိုကျက်တိလာရှိတဲ့ပုဂ္ဂိုလ်ကိုကျက်တိလာမရှိတဲ့ပုဂ္ဂိုလ်အလူကပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့ရွေးချယ်တာလို့အလူဝတ္ထုနဲ့ပတ်သက်ပြီးတော့ရွေးချယ်တာထွေရွေးချယ်ဖို့ကြောင့်မိမိတို့လူလိုက်တန်းလိုက်ရတဲ့ဌာနကောင်းမှုရဲ့အကျိုးကျေးဇူးရလဟာမတူဘူးမရွေးချယ်ပဲနဲ့လူတိုင်းနဲ့ရွေးချယ်ဘူးဘယ်တော့ဘွဲယုံနာမှာနေတဲ့လူတွေဆိုရင်ပိုသိတာဟောတာမိမိတို့ကိုယ်ပစ္စည်းတောင်မှရွေးချယ်တယ်ကောင်ကပို့ပြီးအမြတ်များတယ်လည်းဘယ်ကောင်ကပို့ပြီးတော့အကျိုးအမြတ်ရှိမလဲဆိုတာရွေးချယ်ပြီးလုပ်ကြတာစီးပွားရေးလုပ်တဲ့ပုဂ္ဂိုလ်များလည်းအကျိုးအမြတ်များတာကိုရွေးချယ်ပြီးလုပ်ကြတယ်ထို့လူရဲ့ဒါနကောင်းမှုလုပ်ရင်လည်းဘယ်လိုလုပ်ရင်အကျိုးအမြတ်ကိုရတယ်လဲဆိုတာကိုရွေးချယ်ပြီးလုပ်ရမယ်သစ္စာများဒီလိုဟောတာအဲ့လိုဟောတာနဲ့ပတ်သက်ပြီးရသော်ဘုရားရဲ့ဒါနကထာတွေနဲ့ပတ်သက်လာတဲ့အခါမှာဆွဆွဲမှုတွေအကျဉ်းချင်းကြုံတွေ့ရတယ်။စိတ်တင်ရှုပ်ချခံရတာဖြစ်ရှိတယ်။ပြိပာသကလို့အညာတိဋ္ဌိယလို့ဆိုတယ်ပြိပာသကတခြားအီဝါဒတွေလက်ကန်ထားတဲ့ပုဂ္ဂိုလ်ရသော်ဘုရားရဲ့ဒါနကထာနဲ့ပတ်သက်တဲ့ရှင်လင်းဟောပြချက်တွေကပတ်သက်ပြီးတော့မကြည်မနှက်ဖြစ်ပြီးတပုတ်လွင်တဲ့ပြောတာမျိုးတွေရှိလာခဲ့တယ်။ဘယ်လိုပြောကြတော့ဆိုဇာဂောရမကတဲ့သူ့ကိုယ်သာလှူရမယ်သူ့တစ်ဖက်စီကလှူရတယ်။သူ့လူမအကျိုးကျေးဇူးများတယ်သူတပည့်တွေဒီမှာအကျိုးကျေးဇူးများတခြားပုဂ္ဂိုလ်တွေကိုလူရင်အကျိုးကျေးဇူးမများဘူးတခြားပုဂ္ဂိုလ်တွေရဲ့တပည့်တွေကိုလူရင်အကျိုးကျေးဇူးမများဘူးဒီလိုဘာသာမတူတဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားရဲ့ဒါနကထာနဲ့ပတ်သက်ပြီးတော့ဘောတန်တရားတွေပြောပြီးတော့မြတ်စွာဘုရားကိုပြစ်တင်ရှုတ်ချအကျိုးစားကြတာဒီကထဲမှာမှတ်တမ်းလေးတောင်ရှိခဲ့တယ်လောက်များမယ်ဆိုတာစဉ်းစားကြည့်အဲ့ဒါနဲ့ပတ်သက်ပြီးတော့ယတနာတစ်ခုကိုခြေဖြတ်တဲ့နည်းနဲ့ဘုရင်ကြီးကိုယ်တိုင်ဘောဓလပတိနေရီဘောဓရမင်းကြီးကိုယ်တိုင်မြတ်စွာဘုရားပေါ်မှာဆွဆွဲချက်ပြီးချင်းမြင်ဝဲမှမှုတွေနဲ့ပတ်သက်ပြီးပြိတ္တအနေမှာမိကုန်ထုတ်ခဲ့ရှင်ဘောဓလတန်ရုံမှာမိကုန်ထုတ်ပြီးတော့ဒါနနဲ့ပတ်သက်ပြီးရှင်းထားတာတခုရှိတယ်။ဒါမြတ်စွာဘုရားပုံမှာမௌတန်တရားဆွဆွဲထားတဲ့ဆွဆွဲချက်တွေနဲ့ပတ်သက်ပြီးလူတွေအထင်မှားမြင်မှားဖြစ်နေတာ။ထင်မှားမြင်မှားမဖြစ်ရအောင်မြတ်စွာဘုရားကိုယ်တိုင်နှုတ်ကပြောတဲ့စကားသိရအောင်လို့ဆို။ပရိသတ်အနေမှာမြတ်စွာဘုရားကိုမေးခွန်းထုတ်တယ်။အဲ့ဒီမေးခွန်းလေးကအရှင်ဘုရားတဲ့ဒါနကောင်းမှုလုပ်ရင်ဘယ်နေရာမှာလုပ်ရမလဲဒီမိကောင်းလေးပေးဒါနကောင်းမှုလုပ်ရင်ဘယ်မှာလုပ်ရမလဲဆုရမြတ်စွာဘုရားကကိုကြည်ညိုတဲ့နေရာလုပ်ပေါ်ခရီးအဖြစ်
ကိုစိတ်ဝင်စားတဲ့နေရာလို့ကိုတရားဖြစ်တဲ့နေရာလို့ဆိုတော့ကြည့်ရသော်ဗျာကငါသာလူရမယ်အတ္တဝေဒီကသာလူရမယ်ဆိုရင်ပြောပြမပါဘူးဆိုတာသင်ရှာပါဘယ်ကြည်ညိုကြည်ညိုကိုကြည်ညိုတဲ့နေရာမှာလုပ်ပါလဲရသော်ဗျာဒီလိုဖြေလိုက်ကောသရမေကြီးကရသော်ဗျာအပေါ်မှာမတရားဆွဆွဲပြောကြားနေတဲ့ပုဂ္ဂိုလ်တွေကိုလှန့်ကြည့်လိုက်မင်းတို့ထင်တဲ့အတိုင်းမဟုတ်ဘူးကြည့်ရသော်ဗျာကကိုကြည်ညိုတဲ့နေရာလူလူပြောတာဟာလေဘုရားကိုဟောနောက်တစ်ခါကောသလမင်းကြီးကမိဘတစ်ခုထပ်ထုတ်ရှင်ဗျာတဲ့ဘယ်နေရာလူမှတပည့်တော်တို့ရဲ့ဌာနကောင်းမှုကပို့ပြီးတော့အကျိုးကြီးအကျိုးကျေးဇူးများနိုင်ပါတယ်အကျိုးတရားဖြစ်ပေါ်နိုင်မှလည်းဆိုမေကုံရေးပြအဲ့တော့မြတ်စွာဘုရားကခန္ဓာကမေကုံနဲ့အခုမေကုံမတူဘူးတဲ့အာလုံးတတိထားကြည့်ခန္ဓာမေကုံကဘယ်မှာဌာနလောက်ရမလဲကိုကြည်ညိုတဲ့တရားတော့ဘယ်လို့ရင်ဌာနရဲ့အကျိုးဟာပို့ပြီးတော့များနိုင်တယ်လဲဆိုတာကြာဒါကြတော့ရွေးချယ်ရလိမ့်မယ်အဲ့ဆိုဒီဒီကရှိတဲ့ပုဂ္ဂိုလ်နဲ့ဒီလားမရှိတဲ့ပုဂ္ဂိုလ်ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်နဲ့ကိုကျင့်တရားမကောင်းတဲ့ပုဂ္ဂိုလ်တမာရီရှိတဲ့ပုဂ္ဂိုလ်နဲ့တမာရီမရှိတဲ့ပုဂ္ဂိုလ်ပညာရှိတဲ့ပုဂ္ဂိုလ်နဲ့ပညာရှိတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်နဲ့တန်ခါဆိုရမယ်အကျိုးများများရခြင်းကိုရွေးချယ်ရလိမ့်မယ်ဒါနနဲ့ပတ်သက်ပြီးတော့တန်တရားကျင့်စဉ်တော့ငါ့ဆောင်ကြာဟောရကံကောသလမင်းကြီးရသော်ဗျာလူကြားထဲမှာမေခေါတပုတ်ပြီးတဲ့ချင်းရှင်းတယ်တခါအဲ့ဒီတက်တဲ့ရင်းနဲ့ပတ်သက်ပြီးတော့ဝိသခောတဆိုတယ်ပြဝိတယောက်ရဲ့မေခေါကိုလည်းပဲရသော်ဗျာတိတိပပငင်းကြွယ်ကငင်းပင်သူကဘယ်လိုရှောင်းတရင်ဖြစ်နေတယ်တဲ့အရှင်ဗျာငါကောသလူမအားဝဲရေကိုသာလူမနာကိုသာလူရမယ်ငါပဲဒီကိုသာလူရမယ်နတ်တော်ဝတာဝကလေးကိုသာလူရမယ်ငါကိုလူမတာအကျိုးကြီးတယ်ငါတာဝကလေးလူမတာအကျိုးကြီးတခြားပုဂ္ဂိုလ်တွေကိုမလူရအောင်တခြားပုဂ္ဂိုလ်တွေရဲ့တာဝကမလူရဘူးအရက်ထဲမှာဒီလိုပြောနေကြတာတပည့်တော်ကတော့အရှင်ဘုရားကိုပြစ်မတင်လို့ပါသူတို့ပြောတဲ့စကားဟာအရှင်ဘုရားပြောတဲ့အတိုင်းပြောတာဟုတ်သလားတို့မဟုတ်ရှင်ဘုရားကိုဆွဆွဲလို့ရှင်ဘုရားပြောတဲ့စကားမဟုတ်ဘဲနဲ့စကားလုပ်ပြီးပြောနေကြတာလားလို့ဆိုရသော်ဗျာမြင်နေဟုတ်ဘူးလေငါအဲ့လိုတခါမှမပြောတခါမှမပြောဘူးလေသူတို့ဟာမပြောတဲ့ငါဟောတဲ့အတိုင်းဟောတာမဟုတ်ဘူးငါစကားပြောတာမဟုတ်ဘူးငါကိုဆွဆွဲတာဖြစ်တယ်ဒါနနဲ့ပတ်သက်တဲ့ရသော်ဗျာရဲ့တုံတင်ချက်ရသော်ဗျာဒါနနဲ့ပတ်သက်ပြီးငါပြောလေပြောထားရှိဒါနနဲ့ပတ်သက်ပြီးရသော်ဗျာရဲ့သဘောထားအေးဒါနကောင်းမှုလုပ်သူကိုမလူနဲ့လို့တားမယ်ဆိုလို့ရှိရင်တဲ့အလူကပုဂ္ဂိုလ်ရဲ့ရရှိမဲ့လလဘအန္တရာယ်ကိုလည်းပြုလာရတယ်။ဒါနကောင်းမှုလုံးပဲပုဂ္ဂိုလ်ရဲ့ကုသိုလ်အန္တရာယ်ကိုလည်းလုပ်ရရောက်။ဒီကုသိုလ်ရရမှာမရ။ကိုယ်တစ်ခက်သားရတယ်ပဲ။လှူလိုက်တန်းလိုက်လို့ရရမယ်ဟာသူမရ။အဲ့ဒီတားတဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုလည်းစိတ်ကောင်းမရှိဘူးအဖြစ်ဖြစ်စည်းပြီးသားဖြစ်သွားပြီ။အန္တရာယ်၃မျိုးနဲ့ရဆိုင်ရနိုင်တယ်။သူများလူတာကိုဘယ်တော့မှမတားရဘူးလို့ဆိုတာဒီလိုပေါ်ပြီ။နာအနေနဲ့ကဌာနဆိုဒီမှာတဲ့။အောက်ချက်ဆုံးပြောရမယ်ဆိုရင်ကိုစားပြီးလို့ကိုခွဲစေကြောတဲ့စေကြောရင်မှာပါတဲ့အနိအဟောက်စားကြဲစားချံမေးတောင်မှပဲ။ဘာရည်ရေမြောင်းထဲမှာရှိတဲ့သရဝါလေးတွေ၊ရေကြီးပေါ်မှာရှိတဲ့သရဝါလေးတွေ
စားကြပါစေဆိုတဲ့မေတ္တာစိတ်ကလေးနဲ့စွန့်ပြစ်ရင်တောင်မှပဲဒီဒါနရဲ့အကျိုးတရားဟာကိုယ်စီရောက်ပါလေလို့ပြောတာဒါနနဲ့ပတ်သက်တယ်ဘောတယ်သို့တော့လေအကျိုးများဖို့ပြတ်ချင်ရွေးချယ်ရလိမ့်မယ်ခင်ဗျရွေးချယ်တဲ့ဒါတော့စိုက်ပျိုးတဲ့လူတွေနဲ့ဒီလိုရွေးချယ်ကုံတယ်လုတ်တယ်ပို့ရွေးချယ်စိုက်ပျိုးမယ်ဆိုလို့ရှိရင်ကိုယ်ဆိုင်မဲ့တီးနံနဲ့ကိုက်ညီတဲ့ပြည်ကိုပြည်ရရပါလားရွေးချယ်တာလေမရွေးရတဲ့ညီတကာပေါ်မှာစိုက်လို့မရတွေ့ရရင်ပေါ်စိုက်လို့မရဘူးရွေးချယ်ရတယ်ဘယ်လိုမျိုးမျိုးကိုဒီတီးနံကချိုက်တယ်ဆိုတာရွေးချယ်ပြီးတော့မှစဆိုင်ပြောအဲ့ဒါလိုပဲဌာနကောင်းမှုလုပ်တဲ့အခါဘယ်နေရာလူမပို့ပြီးတော့ကျိုးကျေးဇူးရှိတယ်ဘယ်လိုလူမပို့ပြီးတော့ကျိုးကျေးဇူးရှိတယ်ဆိုတာတော့မိမိရဲ့ဌာနကောင်းမှုပြုလုပ်တဲ့ပုဂ္ဂိုလ်အနေနဲ့အသိဉာဏ်ချင်းရွေးချယ်ရမှာပဲဖြစ်တယ်တသောဗျာဌာနနဲ့ပတ်သက်တယ်ဘယ်လိုဟောလဲအခုဒီတော့တန်လေးမှလည်းပဲသစ္စာများဒါနနဲ့ပတ်သက်ပြီးတော့မိမာထားကြတယ်အလုံးတရားချက်ကြင်သူရစီပြိတ္တတူမသာနိုင်မှုရအောင်လည်းဖြစ်ချက်တခုမတ္တရရင်ထဲမှာထားဒါနကောင်းမှုလုံတိုင်းလုံဘုရားဝါဒဝင်သူရစီနေအထူးသဖြင့်ယမလူမျိုးတွေဟာလူရည်စက်လက်လက်မကွာလို့ဆိုတဲ့အတိုင်းသူဘုဒ္ဓံမှုပေါ်မှာအလုံးစိတ်ဝင်စားတဲ့ပုဂ္ဂိုလ်တွေအလုံးစိတ်ဝင်စားတဲ့ပုဂ္ဂိုလ်လူတွေဆိုတာလူမျိုးတိုင်းကလူ့ဖြစ်တန်းတည်းရှိတာမဟုတ်စိတ်ဝင်စားတယ်ဆိုတာတော်တော်သူပြီးလူတွေရဲ့ tradition လို့ခေါ်တယ်သူတို့ရဲ့ဓလိထုံးတမ်းစင်မှာတရားစွာအားဖြင့်အတ္တမတဆိုင်လူလေးတန်းတည်းမရှိတဲ့လူမျိုးနဲ့ရှိတယ်တကယ်ကိုအလူဒါနဟာအသေးဘွယ်ကစပြီးတော့မလူရမနေနိုင်လို့လှူကြတဲ့အမျိုးမျိုးရှိတယ်။ဓမ္မပြမာတော့အရင်တော့ကရှမ်းပြည်နယ်ကရှမ်းလူမျိုးတွေတိုင်းရင်းသားတွေနဲ့ပတ်သက်ပြီးငယ်ငယ်တော့ကြားဘူးတာတူပေါ့နော်။တမူရလို့တပဲလူဆိုလူမှုတမ်းမှုတွေများတယ်လို့ဆိုတာဟုတ်လက်တွေ့ပြောရမယ်ဆိုလို့ရှိရင်ဘယ်လို86ခုနှစ်က1986ခုနှစ်ကအိန္ဒိယနိုင်ငံမှာရောက်ပြီးတော့နေပေါ်နိုင်ငံကိုသွားတဲ့အခါနေပေါ်နိုင်ငံကဗုဒ္ဓဘာသာဝင်တွေနေဝါဒီလူမျိုးတွေဗုဒ္ဓဘာသာလူမျိုးတွေအကြောင်းကိုလာတယ်မတက်ချာလို့ရှိရင်အကြောင်းလာကြလာပြီးဆိုတာနဲ့တကယ်နဲ့လူစိတ်တည်းစီကြောင်းလာတဲ့လူတွေဟာအကုန်လုံးတန်ခါ၅ပါးရှိ၅ပါးအကုန်လုံးသူတို့ပန်းလာတာကိုလူကြတယ်သူလူဘုအစနဲ့ယူလာကြတယ်ဆိုလူတိုင်းလူကတရားနာပရိသတ်အနေနဲ့ကြောင်းလာတရားနာရင်လူစိတ်တည်းစီမိမိတို့ကိုယ်တိုင်လည်းနဲ့လူကြငွေကြေးတွေအဲ့မှာတော့လူကများဒီပေါ်ငွေရူပီဆိုတာအဲ့မှာဟောတော်တော်ထူးထူးဆန်းဆန်းလာတဲ့လူတိုင်းကနေပြီးတော့အလူဝေထည့်နေကြတန်ခါစိတ်လူလာအကုန်လုံးတိလရှင်တွေပါမကြံကျောင်းရောက်လာတဲ့တိုင်းပဲကလေးလေးကအစားအလုံးမှာတိုက်ပြီးတော့လူချားတယ်သူလူတိုင်းလူတိုင်းရဲ့လက်ထက်မှာ7ပါးရှိရင်7ပါးအပန်း20ရှိရင်ပန်း20ဆိုတာလူ့ဘုအစင်းအဲ့လိုလောက်တာတွေ့ရတူတယ်နည်းသည့်များသည့်မဟုတ်လူလေးတန်းလေးရှိချင်တာသူတွေ့ရလူရင်းတွေထုံးတတ်စင်လာတူဘူးပေါ့အခုမြတ်စွာဘုရားလက်ထက်တုန်းကနာတိကဆိုတဲ့မြို့လေးတစ်မြို့ရှိအိန္ဒိယနိုင်ငံမှာနာတိကဆိုတာအဲ့ဒီနာတိကမြို့ကိုတစ်ခါတစ်ခါကျတော့ညာတိကမြို့လို့ခေါ်တယ်။
水牛里地场那没有说的这个水牛牛的路南美呢卖它哎你有吗你要上别的人都不交给江西哎你讲也南美个给你再看我的差路口给你再看是的这个路口Our the task around Saul. Case I got our the task. Oh, that Saul, you know, David. Could you have been my year? Oh, John, and Yeda. A darling sound of old sound. Oh, John, look, Corona, man. Case I come with the task. Oh, Bali, it's a garden and call it. Case I got on the call. Hello.要说别的人都呢天在高我的差事不再教你嘛人都得去。哎你哪里敢有啊这个内容他如果你敢的话希望我在成长这样我能这个内容。哎这个内容啊你啊要说别的那要比我不要来看。ตัวลูดังได้วาสนาบาโลลูดังวาสนาบาโลยะสัพยาสีลายังกระโดดในคำว่าพยาก็มีไม่ได้อภิญุติกาปฏิกุลิธานันทิยะเป็นอะไรดีกายีเอ็มมาดีกายีอันยูมาฐานะกองรีสูดลาเดฐานะรีลดลาลูกมีนะอันลูดานะรีตีดลาทีเดียวไม่ได้หรอกที่ว่าไม่รู้ชอบเช่นยาเนี่ยจะวิโรมิวมาจะวิโรลุเอ็มฐานะเขาเมียลุบานเนี่ยเอริฐานะที่ถ้ามันคนนี้ดีกว่าดูดากอดูเลยจะวิโรเอ็มวิโรดูเลยดูฐานะก็ทำในบุกุริยาถ้ามันบุกุริยาดูเลยตัวยาสามดีดีในคนนี้ดีเช่นอะไรจะเกิดอยู่เรื่องคนโจเจ้ามันนะนี่เองอยู่เจ้าเนี่ยคุณไปดับปฏิกะสองคำบีบันสาเรกุโรจิตเจ้ามาเชื่อสารนะโอ้โหปันตุกุลิกะปันตุกุติงานกุฎาวุฒิการเรื่องว่าเรื่องดูเรื่องงานกุฎาวุฒิคุณโอ้โหเอรีปกุริยาเอรียังไงเอรีพูดยังไงวิโรเองดูการจ้าในพวกนี้เนี่ยยานดาตัวมันยานดาพิมพ์เจนเนี่ยพวกยานดาสโลราล์ยานดานาการเรียนยานดาเรื่องวิโรปุ่งอะไรไอ้เรื่องยานดาพิจิตปกุลีเจนที่นักเอาในปกุลีว่าเนี่ยที่วิโรเองไอ้มาดูนี่ดังมาเปียนแต่การเรียนเลยขัดจ้าจ้าชอบไหมยังชอบไหมยังหันด่าดีที่วิโรเองจ้าเลยกูว่าเนี่ยตามมันบุกไปบุกไปยังหันด่าดีเอรียังหันด่าดีถ้าเราตีช้าเสียก็หนักไปพม่าพี่มาเลยยังหันด่ายังหันด่าสุดเขาเดินมาหกคนยังไม่ติดเนาะดูดีก็จีนยูบีบีสุดที่สิ่งนอนจนจีนยูร่ามามันก็คงไม่สิปัญญาบุญชีอดีตเนี่ยมาปาเรจิโยบุยศอมยาชิมานังมาหมดอเวสะตตาระสุอดีตเนี่ยเนี่ยจิโยบุตอนนั้นผมเชื่อตอนนี้จิโยเรจิโยบุกอเวสะตตาระอดีตเนี่ยเนี่ยจิโยบุไหมอดีตเนี่ยเกิดมาเรจิโยบุสุไลฟ์ฟิลด์ก่อนเนี่ยกันจิโยบุเอร่าตอนนั้นเรื่องอะไรเนี่ยนั่นชอบอากูดีเลยไงเนี่ยตัวกูเองก็เลยกลัวเลยยันตาดีจ้ะยันเนี่ยแกดีเลยกูกูดีจ้ะแต่เราเราก้าวหน้าไปแล้วตัวดูยันตาตัวยันตาลูเทียนบีลูนี่กูจะไม่ใช่กูตัวสุรังเขาเนาะตัวเลยมันก็มาก้าวหน้าดีมันมาแกนเราลูชินเนาะเว้ามาพูด
ဟောဝဲနဲ့ချင်းရင်အထင်သာလေးဖြစ်တာပေါ့တခါတော့ကပုံသားတယောက်ကညဆောင်ရတဲ့ထက်ကပဲဇန်နေကြွလို့ရှင်သူကကြီးညိုတာကိုကြီးညိုတော့ဇန်တာပုဂ္ဂိုလ်ရှင်ညတ်တွေကြွပါဗျာယန္တာတွေကြွလာဘူးယန္တာတွေကြွလာတချို့ကိုယ်တော်တွေကတန်တရားရှိတယ်ငါတို့ယန္တာမမဟုတ်တာဆိုမကြွချင်တာညဆောင်ရမရှိသူကယန္တာယန္တာနဲ့ပြောတဲ့အခါယန္တာမဟုတ်တဲ့ပုဂ္ဂိုလ်ပါလေအဲ့တော့ရလို့ဆိုတော့တော့တဘာနေရာလည်းမကြွချင်ဘူးတက္ကရာကလည်းပုရုษတွေဆိုဝေးရောသူကမြင်မြင်သမျှဘုန်းကြီးယန္တာရဲ့လို့အဲ့တော့ယန္တာကတန်တရားရှိတယ်တပည့်တော်တို့ယန္တာလို့ဆိုလို့ငြိမ့်နေလိုက်ရင်တပည့်တော်တို့မှအပြစ်ရှိသလားလို့ဆိုတော့ယောက်ျားများကဒီကွာတဲ့သူကြည်ညိုလို့ပြောတဲ့စကားပါတဲ့ဒါသူကြည်ညိုလို့ပြောတဲ့စကားကိုကိုယ်စိတ်ကယူသားလို့ရှင်တော့ပြစ်မဖြစ်ပါမယူသားပဲနဲ့ရောရောက်ပြီးလုပ်ရင်တော့ပြစ်ရှင်မှာပေါ့အရေးကြီးတာယူသားဖို့ကအရေးကြီးတယ်လေကိုယ်စိတ်ကယူသားဖို့ယူသားတဲ့စိတ်ရှိရအဲဒီမှာတို့ထင်ပါပြောပြောငါတော့မဟုတ်ဘူးဆိုတာမျိုးကိုယ်စိတ်မှာရှိအခါတခါတော်တတိထားเสียကောင်းတဲ့ချက်ကြီးပေါ့နော်။ဟောဒီတခါကြီးကလည်းတပည့်တော်အိမ်ကြွတဲ့ကိုတော်တွေကလည်းတောရစောင့်တည်တဲ့ကိုတော်တွေဆုံးခံစားတဲ့ပိဋကတ်ဒုတင်ဆောင်နေဘာလို့ဒုတင်ကဝိုးရွံ့တဲ့ပုဂ္ဂိုလ်တွေအဲ့လိုပုဂ္ဂိုလ်ဒုပုဂ္ဂိုလ်မြတ်တွေတကယ်ရဟန္တာပုဂ္ဂိုလ်ကြီးတွေတပည့်တော်အိမ်ကတူတာနဲ့ချန်တဲ့ပုဂ္ဂိုလ်တွေမဟုတ်ဘူး။ရိုးရိုးပုဂ္ဂိုလ်တွေမဟုတ်ဘူး။ယေဇောဗျာကဗာပြန်ဒီတော့သူတတိပေးလို့ဆိုပြီးဒုဇန္တခောအေတံကာပတိတရားကြီးကြီးနာတကားနဲ့ဥပ္ပမန်နေတဲ့နော်ဥပ္ပမန်နေပြီးကာမဂုဏ်ချမ်းသာခံစားလို့မိသားစုအပိုင်ဝိုင်းနဲ့ငွေကြေးစတာရှာဝေးနေတဲ့တမန်လူတယောက်ဟာဒီပုဂ္ဂိုလ်ဟာယဟန္တာလားဒီပုဂ္ဂိုလ်ဟာယဟန္တာမဟုတ်ဘူးလားတိဖို့ခက်ပါတယ်မသိနိုင်ပါဘူးအဲ့တော့မသိနိုင်မဲ့ညံပြီးတော့ယဟန္တာလေးယဟန္တာလေးရင်မလုပ်နဲ့လို့ပြောလို့ပေါ့နော်သူ့အိမ်မှာကြွတဲ့ကိုယ်တော်လေးသူကယဟန္တာလို့ရင်ပြောရသော်ဗျာဒုစန္နံခောအေတံသာမီတိဖို့ခက်ပါတယ်ဘာလို့တိဖို့ခက်တယ်ဆိုတော့သူ့အဆင့်ကတမ္မာပုဂ္ဂိုလ်တူတူပြသူကမိသားစုနဲ့နေမိသားစုနဲ့နေပြီးစီးပွားရှာနေတဲ့ပုဂ္ဂိုလ်တယောက်ကာမဂုဏ်အာရုံနေတဲ့နေတဲ့ပုဂ္ဂိုလ်တယောက်အဲ့ဒီပုဂ္ဂိုလ်တယောက်ကဒီပုဂ္ဂိုလ်ရဲ့ယန္တာလေးဒီပုဂ္ဂိုလ်ရဲ့ယန္တာဖြစ်ဖို့ကြင့်နေတဲ့ပုဂ္ဂိုလ်လေးအပေါ်ယံလေးကြည့်ရတယ်ဘယ်လိုလုပ်ဒီမှာလဲညဆောင်မသိနိုင်ဘူးတဲ့အခဲနေရှင်းလုံးကမြေသားနဲ့လောက်ထားတဲ့တော့နှစ်ထောင်နေရှိရှိခဲ့မြေနှစ်ထောင်အဲ့ဒီမြေသားနဲ့လောက်ထားတဲ့နှစ်ထောင်ကိုဟောရွှေချရွှေနှစ်ထောင်ဖြစ်အဲ့ဒါလိုပဲဗမာစကားမှာလည်းရှိတယ်လေအပေါ်ယံရွှေမုံကျဲအဲကနောက်ချေခံအပေါ်ယံကြည့်ုံနဲ့ပုဂ္ဂိုလ်တူတူပြောင်းကိုကောင်းတယ်မကောင်းဘူးပြောလို့မရဘူးလေမတ္တိကကုန်ကလာမြေနှစ်ထောင်ဆိုရှင်းပါရှင်းဒီတောင်ကြည့်ပြီးတော့ဟာရွှေတောင်ကြီးရွှေတောင်ကြီးလို့ပြောလို့မရဘူးပဲအတွင်းချိုးကြီးမှသိမှာပေါ့လားအဲ့ဒါလည်းပဲပုံပုံတွေလည်းအတွင်းကိုမသိပဲနဲ့အပေါ်ယံလေးကြည့်ပြီးတော့ဒီပုဂ္ဂိုလ်ကတော့တရားလူတရားညာရတဲ့ပုဂ္ဂိုလ်ပဲဖြစ်မှာပဲဒီပုဂ္ဂိုလ်ကတော့ပုဂ္ဂိုလ်တူဖြစ်မှာပဲနဲ့သွားရလာတာနေတာထိုင်တာလေးကိုကြည့်ပြီးတော့လည်းဒီလိုပြောလို့မရဘူးတဲ့အကုန်လုံးအတွင်းစိတ်တက်ကြည့်အောင်အကဲခတ်နိုင်လို့ဆိုတာလူတိုင်းတော့ချက်နေအပေါ်ယံလေးတွေနဲ့အများကြီးလက်ရှိနေတယ်ဒီလိုဆိုတာပေါ့ဒါကြောင့်မလို့သိလို့တခါတရောအနေနဲ့ဒါတွေဒီပုဂ္ဂိုလ်တွေဟာယဟန္တာတွေပါဒီပုဂ္ဂိုလ်တွေဟာယဟန္တာမဟုတ်ပါဘူးလို့ဘယ်လိုလုပ်သိနိုင်မှာလို့တဲ့တိဖို့အမှန်တန်ခက်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ရစီနဲ့ကြည့်လို့မရဘူးဒီပုဂ္ဂိုလ်ကယန္တာလားပုဂ္ဂိုလ်ဒီပုဂ္ဂိုလ်ပြန်လားဆိုတော့ရစီနဲ့ကြည့်လို့မရဘူးတခါတော့က
ဒီဟိုကြောင့်ဒီဟိုနိုင်ငံမှာဇာလန်လေးတစ်ခုပတ်တန်းပြုတ်တာဖြစ်စိတ်တလတောင်ဆိုတာအဲ့ဒီမှာရဟန္တာပုဂ္ဂိုလ်များဒီလိုကြောင့်မှာအဲ့ဒီတောင်မှာနေတဲ့ပုဂ္ဂိုလ်တွေကတရားဓမ္မကျင့်ကြံကြိုးပမ်းအားထုတ်ပြီးရဟန္တာဖြစ်ကြတယ်။တနည်းကြတော့ရဟန္တာပုဂ္ဂိုလ်ကြီးရဲ့နောက်ကနေသိပ္ပိပြီးတော့လိုက်တယ်။သင်္ကန်းဝတ်လာကတော့တောတွက်ဒုံတော်ဘုဇင်းကြီးတစ်ပါးနောက်ကပန်းလမ်းကြတော့ရှိကဆရာတော်ကြီးနဲ့ဒီမှာစကားပြောရင်ရှင်များတဲ့ယဟန္တာပုဂ္ဂိုလ်ဆိုတာဘယ်လိုပါလို့ညာဒီမှာမေးလိုက်နော်ယဟန္တာပုဂ္ဂိုလ်ဆိုတာဘယ်လိုပါလို့ဆိုငါရှင်တဲ့ယဟန္တာဆိုတာအမှန်တရားခဲ့ပါလေယဟန္တာပုဂ္ဂိုလ်ရဲ့နောက်ကကပိပိုက်လိုက်နေတောင်မှပဲယဟန္တာဆိုတာမြင်သိဖို့ခက်တယ်ဒီလိုပြောလိုက်တာကဟိုကိုရီးယားသဘောပေါက်တယ်သူမေးနေတဲ့ပုဂ္ဂိုလ်ကတကယ်ရဟန္တာပုဂ္ဂိုလ်ကြီးဒါပေမဲ့သူမသိဘူးဟိုကလည်းတကယ်ရိတ်တမ်းကြီးပြောလိုက်တာလေတိုက်ရိုက်တာမပြောတာအေးတချို့ပုဂ္ဂိုလ်တွေကရဟန္တာပုဂ္ဂိုလ်နောက်ကနေပြီးတရိပ်ပိုက်လိုက်နေတာကြောင့်ရှေ့ကကိုတော့ရဟန္တာမှမသိနိုင်ဘူးအဲ့တော့အသိချက်ပါတယ်ပြောတာဒါလည်းသဘောပေါက်ရဟန္တာဆိုတာသိရခက်ပါတယ်လို့ဆိုလိုတာပဲနော်အပေါ်ရန်ကြည့်ပြီးတော့ပြောလို့မရဘူးဒီလိုဆိုတာပေါ့အဲ့တော့အဲ့ဒီတရားကြီးကိုလက်ဆောင်ပြတတိပေးတယ်တိရခက်တယ်ဒါကြောင့်မို့ဒါနာကောင်းမှုလုပ်တဲ့အခါမှာအေးချာတာလုပ်ပါကိုယ်စီမှာရဟခံယဟန်ဒီစောခံနေတဲ့ကိုလူတန်းနေတဲ့ပုဂ္ဂိုလ်တွေဟာယဟန်ပုဂ္ဂိုလ်တွေမှာလုပ်ဒီလိုသိဖို့လုံခက်ပါတယ်တဲ့အလုံးခက်တဲ့အတွက်သက်ဆောင်ရတာအေးတောရဆောက်တည်တဲ့ကိုတော်ပဲဖြစ်ဖြစ်တောရဆောက်တည်တဲ့ပုဂ္ဂိုလ်ပါဠိလိုအာရိယကလို့ခေါ်တောရနေတောထဲမှာနေတယ်တောကြောင့်ပါပဲနေရွာကြောင့်ရွာကြောင့်မနေဘူးတောကြောင့်ပါနေတဲ့ပုဂ္ဂိုလ်အာရိယကရွာနေကြောင့်ပါနေတဲ့ပုဂ္ဂိုလ်မြို့ကြောင့်ပါနေတဲ့ပုဂ္ဂိုလ်ကမ္မန္တဝိဟာရီလို့ခေါ်တယ်။ရွာနေကြောင်းမှနေတယ်၊ရွာကြောင်းမှနေတယ်၊မြို့ကြောင်းမှနေတယ်၊ခုခေတ်ဆိုရင်ရက်ွက်ကြောင်းမှနေတယ်ပေါ့နော်။မြို့ထဲရွာထဲနေတဲ့ကိုရောလေးကိုကမ္မန္တဝိဟာရီ။ယမနေကမှသပိုင်းတော့တစ်ချိန်တော့ကာမဝတိနဲ့အရိညာဝတိဆိုတဲ့အသုံးရှိခဲ့။ကာမဝတိဆိုမြို့ကြောင်းရွာကြောင်းနေမှာလည်းသုံးတယ်တဏ္ဍာရီကိုကာမဝတိတော်ရဲမှာသာသတင်းသုံးတဲ့တဏ္ဍာရီကိုအရိယဝတိလို့ဘုန်းတော်ကြီးဥတိလာလို့ဆိုတာအရိယဝတိပဲ။ယေရန်တော်ရဲမှာကြားဝကြလိုက်ပြီဘုန်းတော်ကြီးဥတိလာဆို။ပထမနာမည်ကြီးတယ်။ဘုန်းကြီးကိုလည်းကြီးတယ်။အခုမြန်မာနိုင်ငံမှာတော်ရဆိုတဲ့နာမည်တွေနဲ့တည်ထား။ဟောမယ်ရောင်လုံးဘက်ကမ်းမှာဆိုရင်ရွှေနာတော်ရအဲ့ဒီတော်ရဆိုတဲ့နာမည်တွေနဲ့တည်သွားတဲ့ကြောင့်များဘုရားယူတည်လာကြောင်းနေတယ်တော်ရဆိုတာဘယ်တော့မှတော်ရလည်းမေးမယ်ဆိုလို့ရှိရှင်းကအတိုင်းတန်ပြောမယ်ဆိုလို့ရှိကုတ်လုံး၄တာပြန်900လို့ကုတ်လုံး၄ဆိုတာအခုကိဒီ၄ခိုင်းကြီးအခုလေးလေးတွေကသေးပုံများအဲ့ဒီခေတ်ကလေးခိုင်းကြီးကလေးမြို့တင်ထားလိုက်လို့ရှိရင်လေးမြို့တင်ထားတဲ့လေးခိုင်းကိုတောင်ကြည့်လိုက်လို့ရှိရင်ဒေးတော်ရှိအဲ့ဒီလေးတော်ရှိတဲ့လေးမြို့တင်ထားတဲ့လေးအပြန်900လို့ပြောတယ်အဲ့တော့ဝေးရမယ်လို့ဆိုတယ်မြို့ရွာနဲ့အဲ့တော့ဝေးရအဲ့တော့ဝေးတဲ့နေရာမှာရှိတဲ့တော်ရနေရမှာအဲ့ဒီနေရာကိုတော်ရတယ်လို့ခေါ်တော်ရတယ်ဆိုတာအရိယကေတုရင်ဆောက်တည်တဲ့ကိုရောရေအတွက်အင်္ဂါလုံလောက်တယ်ပြောတာပေါ့အဲ့ဒါတော့ဆိုရင်တော်လို့သတ်မှတ်လို့ရပြီဒါတောင်မှမြို့ရည်ရာရင်နဲ့ဝေးတော်လည်းပဲလဲလုတ်တဲ့တဲလေးတွေစိုက်ပျိုးရေးတဲလေးတွေခြံလုံးတဲ့တဲလေးတွေရှိနေရမှာပြတ်သွားဝေးရမယ်အဲ့ဒါနေ
လူတည်တဲ့နေရာတွေကိုဝေးရအဲ့လိုအပြန်အားရဝေးတဲ့နေရာမျိုးဖြစ်ရအဲ့ဒါကိုတောရလို့ခေါ်အေးတောကြောင့်လည်းမှာနေကြတဲ့ပုဂ္ဂိုလ်တွေတောရမှာတရင်သုံးတယ်အရင်ရောက်မှသည်ဘယင်းဒီလက်ချက်ကအရိညာဝတိယဟန်ကာမဝတိယဟန်ဖွက်ချပြီးတော့တတ်မှတ်အောင်ရှိတယ်။ယသောဗျာကအဲ့ဒီမှာအရိညာဝတိယဟန်ပဲဖြစ်ဖြစ်တဲ့ကာမဝတိယဟန်ပဲဖြစ်ဖြစ်ဒါနဲ့တတ်မှတ်လို့ညာဖို့ဖြစ်တယ်။ဒီပုဂ္ဂိုလ်ကတော့တောရမှနေတယ်။တောရကြောင့်မှနေတယ်။ဒီပုဂ္ဂိုလ်ကတော့မြို့ရွာကြောင့်ရောက်ွက်ကြောင့်မှနေတယ်လို့ဆိုတာလေးနဲ့ပုဂ္ဂိုလ်ရဲ့အကောင်းမကောင်းလို့တပ်မှန်ညံဘူးတဲ့အဲ့ဆောင်ညာဟောလို့နော်ဘယ်နေရာမှာနေနေအဲ့တော့တပ်မှန်ရမှာဒါလဲလို့ဆိုရှင်ဆိုရတော့ဉာဏ်နေနဲ့ပတ်သက်ပြီးတော့တပ်မှန်ဖို့ပြတ်တာခုရှိဥဒ္ဒတစိတ်ချင်းလေးနဲ့ပတ်သက်တာလို့ရှင်ဥဒ္ဒတစိတ်တွေလေမဲ့နေတဲ့ပုဂ္ဂိုလ်ကောင်းရကြောင်းမှနေပြီးစိတ်လေတွင်တဲ့ပုဂ္ဂိုလ်ရှိမှာပဲ။အမာရိမယတဲ့စိတ်တွေနေတာ။ကောင်းကြောင်းမှနေလို့ရှိရင်တောရဆောက်တည်တဲ့ပုဂ္ဂိုလ်ရှိရမယ့်အင်္ဂါ၄ရပ်ရှိတယ်။ဘာလဲလဲဆိုရင်နံပါတ်၁ကတိလာနဲ့ပြည့်စုံ။နံပါတ်၂ကဣန္ဒြိယသမ္ပရာဣန္ဒြေကိုထိမ့်သိမ်းဆောက်ရှောက်မှုနံပါတ်3ကတတိတံစင်ညာအရာရာခသိမ်းမှာတတိနဲ့စင်ညာတုံရရှိရနံပါတ်4ကသတ္တုထရှိတဲ့ဉာဏ်နဲ့ဉာဏ်နဲ့ပုဂ္ဂိုလ်ဒီအင်္ဂါ၄ချက်နဲ့ပြည့်စုံမှာတောရမှာတောရကြောင်းမှာဒီနေ့နေအဲ့ဒီအင်္ဂါ၄ရက်နဲ့မပြည့်စုံမဲနဲ့တောရကြောင်းသွားနေလို့ရှိရင်မုတ်ဆိုးတစ်ပိုင်းနဲ့ပါမှာမဟုတ်ဘူးနော်တရိစ္ဆာန်နဲ့တူတူနေတာပဲဖြစ်မှာတောနေတယ်ဟုတ်တာပဲရသော်ဘုရားဟောတာတောနေတိုင်းအကောင်းမှမဟုတ်ဘူးလေအဲ့ဒါဆိုတရိစ္ဆာန်တွေတောထဲနေကြတာပဲအဲတရိစ္ဆာန်တွေနဲ့တူတူနေတယ်ဆိုရက်အဆင့်တွေဖြစ်သွားမှာတဲ့မုတ်ဆိုးတွေလည်းဖြစ်သွားမှာအဲ့တော့ဒီအခြေအနေလေးရဒီအရေးချင်းတွေရှိတာတောနေတယ်အဲ့ဒါမရှိလို့မရဘူးလေဆက်ကြောင့်လို့အေးတောမှနေနေရွာမှနေနေဥဒ္ဒတစိတ်တွေကလေလွဲ့နေတယ်အမှန်လေးမရှိဘူးဥဏလပေါ်ပေါ်လောလောနဲ့မနဥဏလဆိုတာနလဆိုတာချူပင်ပြောချူပင်ဆိုတဲ့အပင်ကထောင်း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 နေတာလေထောင်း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 နေတာချူပင်ကကြီးလိုက်တယ်ဆိုရင်ထဲထဲကအကောင်းကြီးမှမရှိကြီးလိုက်တယ်ကထောင်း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 နေပေါ်ထောင်းတာဒါကြောင့်မို့ဘာမှပညာမရှိဘူးသီလလည်းမရှိဘူးသမာဓိလည်းမရှိဘူးသိပညာလည်းမရှိဘူးထောင်းနေတာပဲရှိတယ်။ကြည့်လိုက်တာမန်ပုဂ္ဂိုလ်တွေလို့ကထောင်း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 နဲ့ခေါင်းကြီးပေါ့ပြီးတော့တကယ်ပညာတတ်ကြီးအောင်ပုံစံဆောင်နေတယ်ထောင်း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 လုပ်တယ်။အဲ့ဒီလိုဥဏ္ဏလဆိုတဲ့ပုဂ္ဂိုလ်ပြောတယ်။အရေးချင်းပြတ်ကြားနေတယ်ပုဂ္ဂိုလ်တွေ။နောက်တစ်ခုကတော့စပယ်လဆိုတာလျှံပေါ်လို့နေတယ်လို့ဒီလိုပြောတာဒါဖြင့်စပယ်လလျက်ပေါ်လို့နေတယ်ဆိုတာပါလို့ဆိုမှလေးကြည့်ပြီးကိုယ့်ကိုယ်ကိုတသတာတော့စပယ်လဆိုတာလှဆင်းလှဆင်းတယ်လှအောင်ပေါ့အောင်ပြင်ဆင်တယ်အဲ့လိုပြင်ဆင်တဲ့ပုဂ္ဂိုလ်မျိုးစပယ်လဟောနောက်တစ်ခုကပါတယ်ဘုခရနှုတ်ကိုမဆောင်သေးဘူးအာကျန်းနဲ့နှုတ်ကျန်းနဲ့နှုတ်ကျန်းနဲ့ဆိုတာဆဲတာရေးတာမောင်းတာဒီလိုပြောတာမဟုတ်ဘူးနော်ဘုန်းကြီးပဲလို့အာကျန်းနဲ့ဆိုတဲ့ဘုန်းကြီးဘယ်လိုဟာပြောတာလဲအဲ့ဒီကမ္မဘာဟင်းချက်တုံးလေးဆိုလို့ရှိရင်အဲ့ဒါအာကျန်းနဲ့လို့ခေါ်တာနော်ဘယ်လိုရလဲချက်တွေရှိကြသေးလားဘာအကြောင်းချက်တိုင်းရင်းနေဘူးတခါမှမလာပါဘူးဆိုလို့ရှိရင်အဲ့ဒါဘုခရလို့ခေါ်ဒီလိုဟာမျိုးတွေပေါ့လေအဲ့လိုပုံပုံမျိုးဟာဒါကကောင်းလို့တမန်တို့ပြောတာနောက်တစ်ခုကဝိကိဏဝါစာပြောပြီးဆိုရင်ရတဲ့အတကားတွေရောအကုန်လုံးရောထွေးပြီး
ပြောရတော့တော့စကားကြီးပြောနေဒါပုဂ္ဂိုလ်တရားကိုအခဲခတ်နည်းတွေပြောမြတ်စွာဘုရားကဲခတ်မုတ်ထတတိအေးမာတရိကရဏတော့မှလာတဲ့အတိုင်းကာယဝေဒနာစိတ်ဓမ္မလို့ဆိုရင်ကုသနာမှာရှိတဲ့အာယုလေးမျိုးပေါ်မှာတတိပွားများအာထုံတာလည်းမရှိဘူးအပျော်ဒီကာမဂုဏ်နေနဲ့ပဲပျော်သလိုနေနေလို့ရှိရင်ဒါမုတ်ထတတိခေါ်တယ်ပျော်သလိုနေတာမုတ်ထတတိကာမဝါယုနေနဲ့နေတရားနှလုံးသွင်းဖို့ဘယ်မှစိတ်ကူးမရှိတဲ့ပုဂ္ဂိုလ်မုတ်ထတတိအတ္တပဇာနာတဲ့ပညာဆင်ခြင်လုံးဝမရှိဘူးအတ္တမာဟိတတမာရိကကိမဲ့ဝိပ္ပန္ဒစိတ်တစိတ်ကလည်းပဲကာမဂုဏ်အာရုံနေထဲမှာပြင်းထွားနေလို့မယက်မတိခြားခြားလေးနေတဲ့စိတ်စိတ်မတည်ငြိမ်တဲ့ပုဂ္ဂိုလ်ပြောပါကတိကရိယာပေါ်ဝင်သောအိန္ဒိယရှိတယ်ဆိုတာယစီကလည်းချိန်ပြီးတော့လောဘဖြစ်လိုက်ဒေါသဖြစ်လိုက်ဒါကနာထောင်ပြီးလောဘဖြစ်လိုက်ဒေါသဖြစ်လိုက်ဝင်လဲနဲ့အိန္ဒိယရှိတယ်ဆိုတာအိန္ဒိယကကမထိတ်ချုပ်သည့်အတွက်ကြောင့်အကုသိုလ်တွေကဖြစ်ချင်တယ်ဖြစ်တယ်အနေထားဒီလိုဆိုတာနော်ယစီကပြင်းပြီးတော့လောဘဖြစ်လိုက်ဒေါသဖြစ်လိုက်နာကချမ်းလောဘဖြစ်လိုက်ဒေါသဖြစ်လိုက်နှာခေါင်းကနှမ်းချမ်းအဲ့ဒီပုံမှာဘာမှထိတ်ချုပ်မှုစောင့်လေးမှုမရှိဘူးဘာကတိန်တည်းရတယ်အဲ့ဒီအရေးချင်းတွေဒီလိုညံ့ချင်းတဲ့အရေးချင်းတွေရှိနေတယ်တော်ရနေနေမြို့ရွာကြောင်းမှာနေနေဒီလိုပုဂ္ဂိုလ်ပြောဆိုရင်တော့ဒီအခြေအနေတွေဟာကဲ့ရဲ့လိုက်တဲ့အခြေအနေတွေချင်းချင်းမရမဲ့အခြေအနေမျိုးပေါ့ဆက်ဆံအဲ့တော့တော်ရကြောင်းနေုံနဲ့ဒီလိုအခြေအနေတွေမပါဘူးဆိုလို့ရှိရင်တော်ရကြောင်းနေတာတစ်ခုတည်းနဲ့ပုဂ္ဂိုလ်ကြီးလို့သတ်မှတ်လို့မရဘူးဒီလိုပြောတာတော့အေးနောက်တစ်ခုကကောင်းနေပဲကြာပါအနုတ္တတစိတ်တွေကလေမလွယ်ဘူးအနုနလမမနာရီထောင်းမလုပ်ဘူးအစပလဒီတပိတ်ပြင်တဲ့ငါပြင်အဖပြင်တဲ့မျိုးတွေမလုပ်ဘူးအမုခရနှုတ်ဆောင်စည်းရဲ့အာမကျမ်းနှုတ်မကျမ်းအဝိကိဏဝါစစကားတို့ထေရလေးပါပြောချင်တာတွေမပြောဘူးနှုတ်မဆောင်ဘူးစကားဆိုတာလူဖြစ်ဖြစ်ဘုန်းကြီးဖြစ်ဖြစ်ပြောတဲ့တဲ့စကားမှပြောရတာလေမပြောတဲ့တာတွေပြောပြဿနာဖြစ်တာပေါ့ဥပ္ပစီတတတိတတိရှိတယ်အတိပ္ပရာတာတော့လာကျင့်နေကိုကျင့်နေတတိတရားပွားများအားထုတ်ပြီးနေစိတ်ကိုလှုပ်ထားဘူးတပ္ပဇာနာအရာရာမှာဆင်ခြင်တုံတရားရှိတယ်အကျိုးရှိအကျိုးမရှိလုံးတင်လုံးတင်လုံးတင်တာနဲ့မလုံးတင်တာခွဲခြားသိတယ်သွားတင်တဲ့နေရာမသွားတင်တဲ့နေရာသိတယ်ဟုတ်အမစင်တမာဟိတတမာရိစိတ်ကြီးရှိတယ်ဧကကစိတ်တစိတ်တတ်တည်ငြိမ်မှုရှိပြီးတန်ဝုတ္တိန္ဒရိယဣန္ဒရေကိုစောင့်ရှောက်တယ်ယစီကမြင်ပြီးတော့လောဘမဖြစ်အောင်ထိန်းတယ်ဒေါသမဖြစ်အောင်ထိန်းတယ်အမြင်အာယုံပေါ်မှာလောဘဒေါသမဖြစ်စေဘူးအကြာအတန်ပေါ်မှာလည်းလောဘဒေါသမဖြစ်စေဘူးနှံ့ရှူရတဲ့အနတ်တရေရတဲ့အရာကခန္ဓာကိုယ်မှာလာထိတဲ့အထိတွေစိတ်ကူးကြံစီမှုအာယုံနေနဲ့ပတ်သက်ပြီးလောဘမဖြစ်ဒေါသမဖြစ်အောင်ကိုယ်စောင့်စည်းတယ်ထိန်းတယ်အော်အဲ့ဒီပုဂ္ဂိုလ်ပြောတာဒီအခြေအနေရှိလို့ရှိရင်ချိန်ပေါ်မွေကောင်းဒီပုဂ္ဂိုလ်ဟာတောရကြောင့်မှနေနေရွာဒီကြောင့်မှနေနေအခုလိုချိမွမွေရာအရေးချင်းတွေရှိပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာချိမွတတ်တဲ့ပုဂ္ဂိုလ်ပဲရသော်ဗျာဒီလိုဟောတာနော်အရေးချင်းဟာအမတန်အဓိကကြအဓိကကြအနေထိုင်အနေအရက်နဲ့အဆုံးဖြတ်တယ်ဒီလိုပြောဒီကိုယ်တော်ကတော့မြို့ကြောင့်မှကိုယ်ရက်ခွက်ကြောင့်မှပုဂ္ဂိုလ်တော်ကတောရကြောင့်တော့အကြောင်းပါပူကောင်းတယ်လို့ဒီလိုကြီးတော့မတွက်နေတယ်ပြောဘယ်နေရာမှာပဲနေနေအကဲခတ်ရမှာကတံဝါသေနသီလံဝိရိယတံလို့ဆိုတယ်။အောင်းသိဆက်ဆံကြီးမှာပုဂ္ဂိုလ်တူတယောက်ရဲ့ကုသခြင်းဒီလားဆိုတာသိနိုင်တယ်။အ
พอยันนี้เนี่ยจิตอยู่ไม่ได้ไหนรู้ขณะนี้เนี่ยด้วยอยู่เนี่ยไม่ได้ไหนรู้ทีนี้สุดแล้วเนาะเออญาติสวบญาติกิจกรรมนี้ก็ชินญาติတော်ရကြောင်းမှန်နေတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ယောဒီကြောင်းမှန်နေတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘုံစက်တိဒီချင်းချင်းရုပ်ကိုအထုတ်တယ်ကိုချင်းတရားတွေနဲ့ပြည့်စုံလို့ရှိရင်ချိမောင်းမှန်ကောင်းတယ်ကိုချင်းတရားတွေနဲ့ပြည့်စုံမရှိဘူးဆိုရင်ကဲ့ရဲ့တိုင်တယ်ရည်ချက်ကိုတမန်ပြထို့တူပဲပင်ညာဗာတိကသံဃာစားတဲ့ကိုယ်တော်မေတ္တာတူရင်းဆောင်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်သံဃာပြီးတော့မှသံစားတဲ့ပုဂ္ဂိုလ်ပင်ညာဗာတိကဒါကြတဲ့ဘဝတွေပင်ညာပိဋ္ဌာတွေလိုက်ပြီးတော့အရင်သံဃာကြွရတဲ့ကိုယ်တော်မျိုးနေမန္တတိကလို့ခေါ်တယ်ရှင်းလုံးကယန္တိရဲ့အချက်မှာတချို့ကသံဃာပင်ညာကိုလက်ခံမှုသံဃာပြီးတော့စားပင်တပတ်ဖြစ်ခြင်းလို့ခေါ်တယ်ပင်တပတ်ပိဋကဘတ်တူတယ်နဲ့ပဏ္ဍဝိတူတယ်ဟာမတူဘူးပဏ္ဍဝိတူတယ်ဆိုတာကိုကိဖူဖေးလို့ပြောတာရှိတဲ့ပြအကုန်ထဲပြီးပိဋကဘတ်တယ်စာတယ်ဤပိဋကဘတ်တူတယ်ဆိုတာသုံးခန်းသုံးခန်းနဲ့သုံးမဲ့စားတယ်သုံးနာပင်အောင်လိုက်လို့ဒီလိုမှမျိုးအဲ့တော့သုံးခန်းနဲ့သုံးစားတဲ့ယဟန်ပဲဖြစ်ဖြစ်သုံးစားလိုက်တဲ့ကုတော်ပဲဖြစ်ဖြစ်ခဏအခြေကြီးတွေနဲ့ပဲတိုင်းခဏပေးတာနဲ့ပဲတိုင်းအဲ့ဒါနဲ့တိုင်းပြီးတော့မှပုဂ္ဂိုလ်ရဲ့အယုတ်အမြတ်ကိုသိရဒီလိုဆိုလို့ပဲပုဂ္ဂိုလ်ကဆင့်ရှိတယ်ပဲပုဂ္ဂိုလ်ကဆင့်ရှိကဲရတိုက်တယ်ချိမနိုင်တယ်ဆိုတာသိရနောက်တစ်ခုကဝတ်လာတဲ့သင်္ကန်းကြီးကပန္တကုသင်္ကန်းဝတ်လာရှိပန္တကုဒီကဒါကရမလူတဲ့သင်္ကန်းကိုမိုးဘူးဟောပန္နကုသင်္ကန်းဆိုခုခေတ်တူတွေကနေပြီးတော့ဆိုင်ကနေဝယ်ပြီးပန္နကုပြစ်ထားတဲ့သင်္ကန်းပြောတာဟုတ်ဘူးသုတ္တန်တစ္ဆသင်္ကန်းဘဝမိုက်ဖုန်းတို့မှာပြစ်ထားတဲ့အဝတ်အဲ့ဒါတွေကိုကောက်ယူပြီးတော့ခုတ်လျော်ချုပ်ဆိုးပြီးတော့တဲ့သင်္ကန်းမျိုးကိုပန္နကုသင်္ကန်းတော့ပန္တုကုလားပန္နကုသင်္ကန်းရသောမြတ်ကယဟန်တော်ရဲ့သာသနာ့ဘောင်းဝင်ခဏခေတ္တရောက်မယ်ဒုက္ခဘာရဟခပြုတဲ့ပုဂ္ဂိုလ်တွေသိကြတယ်ပန္တုကုလစီဝရနိတယဘဗိဇာယံဘောဆိုတာအေးပန္တုသင်္ကန်းကိုဒီပြုပြီးခွပြုတာဒါကြောင့်မို့ပန္တုသင်္ကန်းဝေယုံမယ်လို့စိတ်ထဲကကျွန်းလာမှာပြောရတာယံဖြစ်ပြီးတယ်ဒီစကားပြောတာပန္တုသင်္ကန်းကိုအဓိကထားသို့တော်တဲ့ဃာရမဝရီကပြုလို့ရှိရင်ဝေယုံမောင်းပါတယ်လို့ဆိုအဲ့တော့သင်္ကန်းနှမျိုးရှိတယ်ပန္တုသင်္ကန်းခဏလို့သူညမလို့ခြင်းကိုပြစ်ထားတယ်ဝတ္တိချုပ်ဆက်ပြီးဝတ္တိဘုရားတက်ခုကဟပတိစီဝရတက္ကရာကမလေးကပြည့်တယ်အဲဒီသင်္ကန်းမှာပန္နကုသင်္ကန်းဝတ္တိကိုတော်ပဲဖြစ်ဖြစ်တက္ကရာကမပြည့်တဲ့သင်္ကန်းကဝတ္တိကိုတော်ပဲဖြစ်ဖြစ်ခဏပေးရတယ်ပဲတိုင်အယုတ်ညတ်ကိုခဏပေးရတယ်ပဲတိုင်သတိမှုရှိသလားမရှိဘူးလားတတိရှိသလားမရှိဘူးလားသမာဓိရှိသလားမရှိဘူးလားကိုချင်းတရားကောင်းသလားမကောင်းဘူးလားဒါတွေနဲ့ပဲတိုင်လို့ဒီလိုပြောနော်အဲ့တော့အပေါ်ယံလေးနဲ့ဘာတစ်ခုမှမသိနိုင်ဘူးတဲ့ရသဗျာအဲ့တခါကြီးကိုဒီလိုရှင်းပြအပေါ်ယံလေးနဲ့ပြောလို့ရဘူးဆိုပြီးတော့ရသဗျာကသူ့ကိုအင်းနတ်တော်ကဟာပတိတံဂေတနံဒေဟိဒါမြတ်စွာဘုရားရဲ့မိမ့်မှချက်ခုနကသူကပြောတာလေတပည့်တော်အိမ်ကြွားတဲ့ကိုယ်တော်တွေကတဲ့ကြွားရကြောင်းနေတဲ့ကိုယ်တော်တွေယူကြောင်းရကြောင်းနေတာတွေမဟုတ်ဘူးတဲ့သုံးခံစားတဲ့ကိုယ်တော်တွေတဲ့အပင်ဖိန်လိုက်ရမဟုတ်ဘူးနော်ပန္နကုသင်္ကန်းဝေယုံတဲ့ကိုယ်တော်တွေတဲ့ဒါကရကမသင်္ကန်းနဲ့သင်္ကန်းကိုဝတ်တဲ့ကိုယ်တော်တွေမဟုတ်ဘူးတဲ့အဲ့ဒီလိုခေါင်းပေါင်းပါပါချက်ပြီးတော့ယဟန္တာဖြစ်နေတယ်တကယ်ယဟန္တာကြီးတွေဒီတပည့်တော်အတူပြည်ရတာသူကဒီလိုပြောတော့ယသော်မြာအေးတင်းလို့လူ့ဘောင်ဘုံနေနေယဟန္တာဆိုတော့ဒီလိုခက်ပါလေအဲ့ဒါကြောင့်အဲ့ဒါဒီစိတ်ချင်းမထားနဲ့နော်ယသော်မြာတိုက်တွန်းလို့ရအိမ်ကတုံခါပတိတံခေတာနံဒေဝီကိုယ်လူရဲ့ပုဂ္ဂိုလ်ကပုဂ္ဂိုလ်ပေါ်မှာစိတ်ရောက်နေတန်တာ
ဒါဖြင့်တန်ခါကိုစိတ်ရောက်ရမယ်ဆိုရင်ကိုယ့်အိမ်မှာဆုံးလောင်းနေဆိုတာဆိုဆုံးလောင်းနေဆိုဘယ်ပုဂ္ဂိုလ်ပဲကြွညွတ်ဩဒါဘုရားလက်ထက်ကတန်ခါရဲ့အဆက်မျိုးအဲ့ဒီဘုရားလက်ထက်ကတန်ခါရဲ့ကြည့်အောင်အာယုံပြုပြီးတွေ့လိုက်တာသူ့ကိုကြည့်ပုဂ္ဂိုလ်ကိုကြည့်တန်ခါဆိုတဲ့အရင်ကြည့်ဒီလိုဖြစ်အခုကြွလာတာဟာအဲ့ဒီတန်ခါရဲ့ကိုယ်စလေပဲလို့သိတယ်တဏ္ဍာဝလူကဒီပုဂ္ဂိုလ်ကိုတဏ္ဍာမဟုတ်ဘူးဒီလိုဆိုတာပေါ့များစွာအဲ့တော့တဏ္ဍာလူကနဲ့ပုဂ္ဂိုလ်လူကနဲ့အလောကချာဒါကြောင့်ပုဂ္ဂိုလ်ဆိုတာအကောင်းဆုံးရှိနိုင်တယ်ပုဂ္ဂိုလ်မကြည့်ပါနဲ့မျက်နာမကြည့်နဲ့ဆောင်းတော့လို့ရှိရင်လည်းဘုန်းကြီးမျက်နာလည်းမကြည့်နဲ့ဘုန်းကြီးရတဲ့ဓမ္မမျက်နာမကြည့်ရအောင်အကြည့်ရင်ပြည့်တယ်ဆိုတော့ဆိုလိုတာမျက်နာမကြည့်နဲ့တဏ္ဍာဆိုတဲ့အနေနဲ့တမ်းမှာအကျိုးရှိအောင်လည်းမြတ်စွာဘုရားအိင်္ဂတုံဃပတိပန်ဧတာနံတိရာကြီးရဲ့တိုက်တော်မရသေးတဏ္ဍာကိုသာရှိပါမြတ်စွာဘုရားကတဏ္ဍာကိုတူဆိုတဲ့နေရာမှာဘလောက်ထိအောင်ပြောတာလဲဒီနောက်ပိုင်းရောက်လာလို့ရှိရင်သာသနာပြည့်ပြီဆိုတဲ့အချိန်မှာတဲ့သာသနာကွယ်ပြီဆိုတဲ့အချိန်ခွတ္တရုဆိုတဲ့ယဟန်ရောင်ကိုပေါ်လာနေတယ်။ခွတ္တရုဆိုတဲ့ပုဂ္ဂိုလ်ကြီးကဒီဒုတိယလာတယ်။သူတို့မှာဘုန်းကြီးဆိုတဲ့အထိတ်ပတ်ကဒီလေဘင်းကိုသင်္ခါရောင်လေးပဋ္ဌာန်းအလေးလောက်ပဲရှိတော့။ဇန္တာလူဝတ်လူစား။ဘုလူစား။အဲ့ဒါဂျပန်နိုင်ငံမှာရှိနေပြီ။မာဒီလည်းရှိရှိအဲ့မှာဂျပန်မှာကဂျပန်ဘုန်းကြီးလူတာပြောတာအိမ်တော်လည်းပြည့်ကြည့်တချို့ကလည်းဘုန်းကြီးတို့တိရိလင်္ကာနေတော့ဒီ Japanese Buddhism နဲ့ Zen Buddhism ကိုလာပြီးတော့သင်ပေးတယ်ဂျပန်ဆရာလည်းရှိသူခန်းမှာရေးချတော့ reference လို့ရေးချတယ်အိဆာမောင်ဒါကြီးကဂျပန်လူကြီးပုံလားဆိုပေါ့ဘူးလေဘုန်းကြီးဘုန်းကြီးကလည်း next time နဲ့ပေါ့ကြီးနဲ့နော်ပိုကေနဲ့အားကိုအဲ့ဘုန်းကြီးမှမသိဘူးဒါဘုန်းကြီးနဲ့ reference လို့ရေးချတယ်ဘုန်းကြီးက reference ရေးတယ်အဲ့တော့ဘာသာရေးကိစ္စဆောင်ရတဲ့အခါလေးမှာအပေါ်ကပတ်လိုက်ဒီနေ့အချိန်မှာဘုရားပြောအဲ့လိုနေအဲ့တော့မြတ်စွာဘုရားဟောတာတဲ့ခွတ္တရကူဆိုတဲ့ယဟန်နေအဲ့ဒါမျိုးပြောတာလူပဲသို့တော်ဘာရေးဘာသာရေးကိစ္စဆောင်ရည်ပြီဆိုတဲ့အခါမှာယဟန်အတွင်းလေးယူလိုက်အဲ့တော့မြတ်စွာဘုရားကဘာဟောတာလဲဆိုနောက်အနာဂတ်မှာတဲ့တိုင်းကတ္တနာဘယ်လောက်ထိအောင်ကျူးပေးနိုင်လို့ဆိုချင်နောက်အနာဂတ်မှာတန်ဃာရီပြုတ်ပြင်သွားပြီကိုကျူဆိုတဲ့ကိုချစ်တင်ကပြပြတဲ့ယဟန်တို့ယဟန်ရောင်တွေပေါ်လာနေတယ်။အဲဒီယဟန်တို့ယဟန်ရောင်တွေကိုလှူတဲ့အခါမှာတော့တန်ခါအစစ်ကိုရည်မှတ်ပြီးလှူတတ်ပါလေဆိုရင်အဲဒီဌာနကုသိုလ်ကအတိုင်းအဆမဲ့အကျိုးရနိုင်တယ်လို့ဒီလိုဟောတာကတက္ကိညာဝိပေမှာတော့အဲ့တော့ကိုစိတ်ကဒီကကြာတယ်။ဒါကြောင့်မို့အိမ်မှာဆွမ်းအကြွလာတယ်ဆိုရင်တန်ခါပဲတန်ခါအနေနဲ့ပဲအာဟုတိုက်တွန်းတာတေနအာတိုက်တွန်းပါလေတဲ့ကာပတိတာကကြီးတွန်းတဲ့ဒီတန်ခေဌာနံဒီတန်ခါဝန္ဒသုပါဌာနကောင်းလို့တဲ့ဆိုတန်ခါဆိုတဲ့အယုံနဲ့သုပါလို့ပြောတယ်ယေဆောဗျာအကျိုးကျေးဇူးကိုဖော်ပြတယ်တန်ခေတိဌာနံတရတော်တန်ခါဆိုတဲ့အမှတ်နဲ့လှူလိုက်တဲ့ဆိုရင်တန်ခါဆိုတဲ့ပုဂ္ဂိုလ်ကြီးနာမဟုတ်ဘူးကတ္တနာလုံးဝရှိတဲ့တဏ္ဍာလေးကိုယဉ်ညွှန်းလိုက်ဖွဲ့စည်းတစ်ခုယဉ်ညွှန်းနော်အဲ့ဒါကိုလှူလိုက်လို့ရှိရင်စိတ်တပတိတဲ့စိတ်ထဲမှာကြည်ညိုလိုက်တယ်ငါလှူတဲ့ဆွမ်းမှာစေတားရိဝုဒ္ဓရာတို့အထိဘုရားလက်ထက်ကအရိယတဏ္ဍာလေးအထိရောက်သွားဒီကိုယ်တော်ကိုယ်စလဲကျေလို့တဏ္ဍာကိုယ်စလဲလို့စိတ်ထဲမှာထားတွတ်တော်ကိုယ်စလဲနဲ့လည်းတွားရပါတယ်တဏ္ဍာကုသလေအနေနဲ့လှူလိုက်တာလေက
ုခေကိုယ်စလဲဆိုတာလည်းပဲဣတိပိယရဲ့ကိုယ်စားပြုတယ်အဲ့ဒါလို့တာတာကိုယ်စလဲဆိုတဲ့စိတ်နဲ့ပြုလိုက်တာပြုလိုက်ရင်အဲ့ဒါကိုအာယုပြုလိုက်ရတဲ့အခါမှာစိတ်ကြီးကြည်လူလာတော့တုံတဏ္ဍစိတ်တော်ကာယတ္တပိဒါပရမရဏသူကတည်းကတက္ကံလောကဘပ္ပစ္စည်းအဲ့ဒီလိုကြည်ညိုတဲ့စိတ်နဲ့ဒီဆုံးသွားရမယ်ဆိုလို့ရှိရင်ကောယသူကတိကိုရောက်နိုင်ပါလေလို့မြတ်စွာဘုရားတူတော်လိုက်တာပေါ့သူ့ကိုတတိပေးတာအဲ့ဒီလိုတတိပေးလိုက်တဲ့အခါကျတော့တိတ်ကုန်တယ်အယောင်းဝဲလောက်နေတဲ့အခါကြီးမြတ်စွာဘုရားကိုကြောက်ပြီးတော့သူကဝန်ခံရပြေးလိုက်တယ်ဣန္ဒံဗန္တိဣစ္ဆတကိသံဃိဌာနံတတ္တံရှင်ဗျာတဲ့ကတိအစပြီးတော့ဒီမိတော့တန်ခါကိုပဲယူပါတော့ဒီပုဂ္ဂိုလ်ကြီးကတော့ယဟန္တာတွေယဟန္တာတွေယန္တာမဟုတ်ဘူးလို့ဒီလိုပဲခွဲတော့တန်ခါကြွားလာတာဘယ်တန်ခါပဲဖြစ်တန်ခါအနေနဲ့ပဲဆိုတယ်ဒါကဌာနနဲ့ပတ်သက်တဲ့ရသော်ဗျာတဲ့ခင်ကိုရောမြတ်ရဲ့မိမာချက်လည်းဖြစ်တယ်လူရတန်းရတဲ့အချိန်ခါကလည်းဒီပြည့်ရဲ့စိတ်စီရင်မှာမင်္ဂလာနဲ့လမ်းကြောင်းပေါ်ရောက်ဖို့ရသော်ဗျာတဲ့ကိုရမြတ်တိအကျိုးစီးပွားဖြစ်ပွားစေဖို့အကျိုးတရားဖြစ်ပွားစေအကျိုးစီးပွားများပြားစေဖို့ပဲအခုလိုဌာနနဲ့ပတ်သက်တဲ့စကားကိုမေ့ချာလာဖြစ်တယ်အေးဘုရားမြတ်စွာမေ့ချာတဲ့အတိုင်းတရားချက်ကိုပြုလို့ရင်ပြိတ္တာပေါင်းလို့ဌာနကောင်းမှုလုံတိုင်းလုံတိုင်းပြောတဲ့တွင်ကတန်ခဌာနတန်ခကိုအယုံရောက်တဲ့ဌာနတန်ခကိုရည်ညွှန်းတဲ့ဌာနမျိုးပြောတဲ့တွင်သူချရမှာဖြစ်တယ်ဆိုတာကိုကိုစီကိုစီပတ်သားပြီးတော့ဌာနနဲ့ပတ်သက်တဲ့ရသော်များရဲ့အမှားစကားများဩဝါဒစကားများလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း